ဒီနေ့မှာတော့ Photoshop သုံးတဲ့သူတွေအတွက်အင်တာနက်ကနေပုံတွေရှာပြီးတော့ Photoshop မှာပြန်သုံးတဲ့အခါမှာကြုံတွေ့ရတတ်တဲ့ error လေးတွေကြောင့်ဖြစ်ပါတယ်။အားလုံးမင်္ဂလာပါ MN Test Blog မှာကြိုဆိုပါရစေ။အဲ့ဒီကျွန်တော်တို့ဒီမှာ Photoshop ထဲကိုသွားလိုက်မယ်။သွားပြီးတော့ဥပမာအနေနဲ့ကျွန်တော်ဒီမှာပုံလေးတွေကိုဖွင့်ကြည့်လိုက်ပါမယ်။ဒါကျွန်တော်တို့ဒါ Facebook ဒါမှမဟုတ် Google ကနေရှာထားတဲ့ပုံတွေပေါ့နော်။ပုံလေးကိုကျွန်တော်တို့ဒီမှာဖွင့်လိုက်တယ်။ဖွင့်လိုက်တဲ့အချိန်မှာသူကဒီလိုမျိုးပုံကဖွင့်မရပဲသုံးမရပဲဖြစ်နေတယ်ပေါ့နော်။အဲ့ဒီ error လေးကိုအလွယ်ကူဆုံးဘယ်လိုမျိုးဖြေရှင်းလို့ရလဲဆိုတာလေးကိုပြောပြပေးပါမယ်။နောက်တစ်ပုံကျွန်တော်ဒီမှာဖွင့်ကြည့်လိုက်ပါမယ်။အခုဆိုရင်ပုံတွေအားလုံးကကျွန်တော် Photoshop မှာသုံးလို့မရပဲဖြစ်နေတယ်ပေါ့နော်။ဆိုတော့အဲ့လိုမျိုးကြုံလာခဲ့တယ်ဆိုလို့ရှိရင်ကျွန်တော်တို့ပထမဆုံးအဲ့ဒီပုံလေးပေါ်မှာကို Photoshop မှာသုံးမဲ့ပုံလေးဖွင့်မရတဲ့ပုံလေးပေါ်မှာ right click ထောက်ပါမယ်ထောက်ပြီးတော့ဒီမှာကျွန်တော်တို့ open with ဆိုတာလေးရှိပါမယ်အဲ့ open with ကိုသွားပြီးတော့အဲ့ဒီထဲမှာကျွန်တော်တို့ paint ဆိုတာလေးကိုရွေးလိုက်ပါဒါဆိုရင်ပုံလေးကကျွန်တော်ဒီ paint ထဲကိုရောက်လာလိုက်မယ်ပေါ့နော်အဲ့တော့ဒီထဲရောက်ပြီဆိုရင်တော့ဘာမှလုပ်စရာမလိုဒီတိုင်းလေးကိုပဲကျွန်တော်တို့ထပ်ပြီးတော့ save လုပ်ပေးလိုက်ပါအဲ့တော့keyboard ကနေ shortcut key Ctrl S နှိပ်လဲရတယ်ဒါမှမဟုတ်ကျွန်တော်ဒီမှာ save လုပ်လဲရတယ်ပေါ့နော်အဲ့တော့ save လုပ်ပေးလိုက်ပါမယ် okay ဒီပုံလေးကိုသွားပြီးတော့ကျွန်တော်တို့ Photoshop ဘက်မှာပြန်ပြီးတော့ဖွင့်ကြည့်လိုက်ပါမယ် okay ဒါဆိုလို့ရှိရင်ကျွန်တော်တို့ခဏနေက Photoshop မှာဖွင့်မရတဲ့ဒီ internet ကနေစေထားတဲ့ဒါမှမဟုတ် Facebook ကနေစေထားတဲ့ပုံလေးဟာဒါ Photoshop မှာသုံးလို့ရသွားစေမှာဖြစ်ပါတယ်နောက်တစ်ခုရှိသေးတယ်ကျွန်တော်တို့ဒီလိုပုံမျိုးစားတွေပေါ့နော်ခုကျွန်တော်တို့ဒီမှာနမူနာအနေနဲ့ကျွန်တော်ဒီ arrow လေးဖွင့်လိုက်မယ်ဒီ arrow လေးကတော့ဒီမှာအခုဖြစ်တဲ့ပြဿနာကသူကဒီ mood မှာ index ဆိုတာလေးဖြစ်နေတယ်ပေါ့နော် index ဖြစ်နေတယ် index ဖြစ်နေတဲ့အတွက်ကျွန်တော်ဥမာဒီပုံကိုbackground ဖြောက်မယ်ဒါမှမဟုတ်တခြားပုံတွေကိုကျွန်တော်တို့က mood လုပ်ချင်တဲ့အခါမှာဒီပုံကဒီနေထားတိုင်းဆိုရင်ဒါဘာမှလုပ်လို့ပြင်ဆင်ပြောင်းလဲလို့မရဘူးဖြစ်နေတယ်အနည်းဆုံးအနေနဲ့ဥမာကျွန်တော်ဒီ lot လေးကိုကျွန်တော်တို့ဆွဲဖြုတ်ကြည့်မယ်ဒါဆိုရင် lot က layer lot ဖြစ်နေတယ်ကျွန်တော်တို့ဒီမှာဖြုတ်လို့မရဘူးဖြစ်နေတယ်โอเคနောက်တစ်ခုကကျွန်တော်တို့ဒီမှာတခြားပုံတွေပေါ့လေသူ့ကိုကျွန်တော်တို့ဒီမှာဒါဆွဲယူသုံးလို့မရဘူးပေါ့နော်โอเคအဲ့တော့ဒီလိုမျိုးဖြစ်နေတဲ့အနေအထားကိုဒီလိုအနေအထားလေးကိုကျွန်တော်တို့ဘယ်လိုပြောင်းမလဲဘယ်လိုဖြည့်ရှင်းလို့ရမလဲဆိုတော့အကြောင်းလေးပေါ့နော်အဲ့အတွက်ကျွန်တော်တို့ဒီမှာ index ဖြစ်နေတဲ့မှုလေးကိုကျွန်တော်တို့ RGB မှုကိုပြောင်းပေးရမှာဖြစ်တယ်ဘယ်ကနေသွားပြောင်းမလဲဆိုရင်ဒီ image ထဲကိုသွားလိုက်မယ်ဒီပုံလေးကိုဖွင့်ထားပါပြီးရင်ဒီမှာ image menu ထဲကိုသွားမယ်သွားပြီးရင်အပေါ်ဆုံးမှာတွေ့ရတဲ့ mood ဆိုတာရှိတယ်အဲ့ဒီ mood ထဲကိုသွားပြီးတော့ဒီမှာသူက index color ဆိုပြီးတော့ဖြစ်နေတယ်ကျွန်တော်အဲ့အောက်က RGB color လေးကိုရွေးပေးလိုက်ပါဒါဆိုရင်ဒီပုံလေးကသူက RGB ဒီမှာဖြစ်သွားပြီအဲ့အတွက်ဒီမှာကျွန်တော်ဒီမှာ lock ဖြုတ်ကြည့်လိုက်မယ် lock လဲ layer lock လဲဖြုတ်လို့ရသွားမယ်ပြီးရင်ကျွန်တော်ဒီမှာဒီကိုဆွဲပြီးတော့တင်ပြီးတော့သုံးမယ်ဆိုရင်လည်းသုံးလို့ရသွားမယ်ပေါ့နော်နောက်တစ်ခုကဒီမှာ layer lock ဖြုတ်လိုက်ပြီးကျွန်တော်တို့ဒီ background ကိုဖျောက်လိုက်မယ်ဒီမှာကျွန်တော်ဒီ magic 1 2 select သုံးပြီးတော့ background ကို select ပေးပြီးတော့ delete လုပ်လိုက်မယ်โอเคဒါဆိုရင် background ပျောက်သွားပြီမူတိုးယူပြီးတော့ကျွန်တော်ဒီမှာကိုလိုအပ်သလိုသုံးလို့ရသွားမှာဖြစ်တယ်ပေါ့နော်အဲ့ဒီမှာအဓိကပြောချင်တာဒီ internet ကနေ Google ကနေရှာပြီး download တဲ့တချို့ပုံတွေမှာဒီ RGB mood မဟုတ်ဘဲနဲ့ index ဖြစ်နေတဲ့အချိန်မှာကျွန်တော်တို့ဒီပုံကိုခုလိုမျိုး RGB mood အရင်ပြောင်းပြီးတော့မှတခြားကိုလိုအပ်တာကိုဆက်လုပ်လို့ရပါမယ်ဆက်သုံးလို့ရသွားမယ်ပေါ့နော်โอเคပါဒီနည်းလမ်းလေးအတိုင်းကျွန်တော်တို့ Photoshop မှာเนาะမကြာခဏကြုံတွေ့ရတဲ့ဒီဖြစ်များတဲ့ပြဿနာလေးတချို့ကိုဒီနည်းလမ်းလေးတွေသုံးပြီးတော့ဖြေရှင်းလို့ရပါတယ်အားလုံးကိုကျေးဇူးတင်ပါတယ်